မင်္ဂလာပါနော်နှွေဦးမိသားစုပေါင်းတို့ရေနှွေဦး family channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်နော်ဒီကနေ့မှာတော့စာရေးဆရာဆရာကြီးမြတ်တန်တင်ရေးသားထားတယ်ကံကောင်းဆိုတဲ့ဝိထုကလေးရဲ့အခန်းဆက်ခွန်ဇတိမ့်ပိုင်းကိုဖတ်ပြပေးပါမယ်နော်ဇတိမ့်ပိုင်းအထိရောက်လာပြီမို့နှွေနဲ့အတူတူဆက်လက်နားဆင်ပေးကြပါအောင်နော်ကံကောင်းအခန်း18ဇသိမ့်ပိုင်းကံကောင်းသည်တရခံဝတ်ချံထဲတွင်ရက်ကခေါင်းငုံထားလေ၏တာယာဝတီဆက်ရှင်ရုံးခန်းထဲတွင်အမှုနားထောင်နေသူများဖြင့်ပြည့်နေလျက်ရှိလေသည်စီရင်ချက်ချမည်နှင့်ဖြစ်၍ရှစ်နေများလဲလာရောက်နားထောင်ကြပြီရာရုံးခန်းမှာပရွက်အုံကြီးလိုလှုပ်လှုပ်ရွရွဖြစ်နေသည်တရခန်ရဲ့ပညာရှိရှိနေကြီးဘာများလျှောက်ထားเสียရှိသေးလဲတရားသူကြီးကတည်ငြိမ်သောအတန်ဖြင့်မေးလိုက်သည်တရခန်ကကောဘာများလျှောက်ထားเสียရှိသေးတယ်လဲတရခန်ကံကောင်းကလည်းဘာများလျှောက်ထားရဲ့မရှိပေသူဤကြောက်ပေါက်မာရီပြုတ်ထနေသောမျက်နာသည်အတိလိုလှုပ်ရှားခြင်းမရှိပေစက်တည်ရေကိမဲ့နေသည်ဟုထင်ရ၏တရားသူကြီးကစီရင်ချက်ကိုဖတ်ပြသည်စီရင်ချက်တွင်ပြစ်မှုထင်ရှားတော်လဲတရခန်မှာအပြစ်ကျူးလွန်စဉ်ကာလတွင်မူရစ်စေတတ်သောတေရေအရက်ကိုတောက်စားထားသဖြင့်တတိလက်လို့ဖြစ်နိုင်သည်ဟုယူဆเสียရှိသည့်အတွက်ကြောင့်တကားယခင်ကပြစ်မှုတစုံတရာမရှိခဲ့ဘူးသည့်အတွက်ကြောင့်တကား၎င်းအားတရသေးလွတ်တင့်သည်မှာမှန်ပေသည်ရာဇသက်ကြီးပုံမှ85တွင်လဲမိမိမတိပဲဒုတိမဟုတ်အလိုမကြပဲသူတစ်ပါးကတိုက်ကြွေးခြင်းကြောင့်မူရစ်စေသည်ဖြင့်ပြုစဉ်အခါကမိမိပြုလုပ်မှုသည်ညီတို့သဘောရှိသည်ကို၎င်းဥပဒေနှင့်ဆန့်ကျင်သည်ကိုလဲမတိနိုင်သောသူ၏ပြုလုပ်မှုသည်ပြစ်မှုမများဟုဆိုထားပြန်သည်တို့ရာတွင်အိန္ဒြိယရာဇသက်ကြီးပုံမှန်300၌ပြုလုပ်မှုကိုလူတက်မှုမမြောက်သည့်လူသေးမှုဖြစ်အောင်ပဝင်းကျင်ကြောင်းချင်းရာရှိခဲ့သောမည်သူမဆိုတေစေရန်အကြံဖြင့်ဖြစ်စေဖြစ်တတ်သောသဘောအရာအမှန်အဖျင်းတေစေလောက်သောကိုအိမ်ကနာကျင်မှုကိုဖြစ်စေရန်အကြံဖြင့်ဖြစ်စေပြုလုပ်မှုတစ်ခုခုကိုပြု၍လူကိုတေစေလျင်ထိုသူသည်လူတက်မှုကျူးလွန်သည်မြည်၏ဟုဖွင့်ဆိုထားပြန်သည့်အတွက်ကြောင့်၎င်းတရခန်ကိုယ်တိုင်ကတေသူအားသူကိုယ်တိုင်တေနိုင်လောက်သည့်ရုံးတော်တွင်တက်တေကံပစ္စည်းအမှန်ငှအဖြစ်တင်ပြထားသည်အလျား6လက်မှခန့်ရှိမောင်းချတားဖြင့်ထိုးတက်မိခဲ့ပါသည်ဟုဝန်ခံဖြောင့်ဆိုပြီးဖြစ်သည့်အတွက်ကြောင့်၎င်းရာဇသက်ကြီးပုံမှ302လူတက်မှုအတွက်စစ်တံပေးခြင်းဆိုင်ရာရှင်းလင်းချက်တစ်ခုသည်တင်ကူးကြံရွယ်သောပြုလုပ်မှုဖြစ်သည်မဖြစ်သည်ဆိုသည်မှာအကြောင်းချင်းရာပြဿနာဖြစ်သည်ဟုဆိုထားပြန်သောကြောင့်၎င်းတရခန်အားစစ်တံပေးရမှာတေတံမှတပါအခြားစစ်တံမရှိတော့ပြီသို့တော်လည်းတင်ကူးကြံရွယ်ပြုလုပ်မှုဟုတ်မဟုတ်မှာတတ်သေးထွက်ချက်များအရညာစွာတန်တရာရှိဝယ်ပင်ဖြစ်သည်ထိုမှတပါလေတရခန်သည်ငယ်ရွယ်သူဖြစ်ယုံမြမကယခင်ကလည်းရာဇဝတ်ပြည့်တံတစုံတရာမရှိဘူးသူဖြစ်ပေရာ၎င်းအားတက်ညာစွာဖြင့်ယုံတော်မှတေတံအစာတတတ်တကျွန်းကြခံရန်အမိတ်ချမှတ်လိုက်သည်ကံကောင်းကစီရင်ချက်ကိုစိတ်မဝင်စားတော့ပြီစီရင်ချက်ကိုဖတ်သွားသည့်တစ်ချိန်လုံးတွင်သူ့ရင်ထဲတွင်ဆန္ဒတစ်ခုသာပြင်းပြလာသည်ရုံးတော်ကိုတစ်ခုလျှောက်ထားလိုပါတယ်ဖုရားကံကောင်းကလက်ထိတ်နှစ်ဖက်ဖြင့်လက်အုပ်ချီ၍ရုံးမင်းကိုလှမ်းပြောလိုက်သည်ဖြင့်တရုံလုံးသူ့ဘက်သို့ကြည့်လိုက်ကြသည်ပြောပါပြောပါဆက်ရှင်တရားသူကြီးက
ကောင်းငင်လိုက်၏ကျွန်တော်မျိုးငကျူရဲ့တင်းញိုင်းကိုတစ်ခေါက်လောက်တွားကြည့်ပြရစေဖေယားဘာပြောရဲကွကျွန်တော်မျိုးတေသူရဲ့တင်းញိုင်းကိုတစ်ခေါက်လောက်တွားကြင်ပါရယ်ဖေယားကံကောင်းကလက်အုပ်ချီ၍မဝံမရဲဖြင့်ပြောလိုက်သည်သူ့လက်များသည်တုံ့ညီနေကြ၏ကြောက်ရွံ့ပေလောမျောလင့်ချက်ကြောင့်ပေလောမသိပေတရားသူကြီးကတနာကျင်နာသလိုခေါင်းတဆက်ဆက်ညှိနေသည်အတန်ကြာမှအေးငါကတော့ခွင့်ပြုချင်ပါတယ်ဒါပေမဲ့ဥပဒေကခွင့်မပြုဘူးကွာနော်ဟုတ်လားတရားသူကြီးကဝိယုံကိုမကခေါင်းငိုက်ဆိုင်ဖြင့်တရားခွင်ပေါ်မှဆင်းသွားပေသည်အလုံးရုံးကန်းပြင်ဘက်သို့ထွက်လာခဲ့ကြသည်ပလိတ်လေးယောက်ကလက်ကိုလက်ထိတ်နှစ်ဖက်ခတ်ထားသောကံကောင်းကိုရုံးခန်းပြင်ဘက်သို့ခေါ်ထုတ်ခဲ့ကြသည်တို့ဖြင့်လမ်းမပေါ်တွင်စွန့်ပစ်ချင်းခံရသောအညတရကံကောင်းသည်ထောင်ထဲသို့ရောက်ခဲ့ရပါ၏ငကြူမရှိသည့်နောက်တွင်လောကကြီးတွင်ကံကောင်းကိုစင်နာတနာမြည်သူဟူ၍တရားမျှမရှိတော့ချေတကားညာတန်းတင်ဟုတ်ကဲ့ပါရှင်ကံကောင်းဆိုတဲ့ဝိထုကလေးရဲ့ဇသိမ်းပိုင်းကိုဖတ်ပြလို့ပြပါပြီရှင်နှွေးမိသားစုပေါင်းတို့ရေနောက်ထပ်အစီအစဉ်လေးတွေမှာလဲဆက်လက်ပြီးအားပေးနေကြဖို့ဖိတ်ခေါ်လိုက်ပါရစေနော်ချစ်တို့ရေနှွေး Family Channel လေးကို Like and Subscribe လုပ်ခဲ့ပေးကြဖို့လဲမမေ့ကြပါနဲ့အောင်နော်